စစ်ကောင်စီအာဏာမသိခင်ကဗမာလူမျိုးစုတွေအများစုနေထိုင်ရာမြေပြန့်ဘက်ကလူငယ်တွေဟာလက်နက်ကင်ဒေါ်လာရင်းနဲ့အလံဝေးကွာလွန်ခဲ့ကြပါတယ်။ဒါပေမဲ့ဆရာနာသိမိတဲ့နောက်မှာတော့စစ်အုပ်စုရဲ့ရဆက်မှုတွေကိုမြဝါထင်ထင်မြင်တွေ့ခဲ့ကြရတဲ့မြေပြန့်ကလူငယ်အများပြားဟာတိုင်းသာဒေါ်လာရေးတပ်ဖွဲ့တွေရှိရာကိုထွက်လာခဲ့ကြပါတယ်။အဲ့ဒီထဲမှာကချင်ဒေါ်လာရေးအဖွဲ့စည်းဖြစ
ခြင်းအကြောင်းရင်းကတော့ဒီဆက်အနာရှင်ကိုအမြန်ဆုံးတော်လန်နိုင်အောင်လို့ပေါ့နော်ဒီကျွန်တော်တို့ဆိုတာထက်နောင်လာမဲ့လူငယ်တွေကလေးလူငယ်တွေအတွက်ဒီဆက်အနာရှင်ဆိုတာကြီးကိုမရှိစေချင်တော့အမြင်ဘယ်တော့မှဒီမြန်မာနိုင်ငံမှာဆက်အနာရှင်အုပ်ချုပ်တယ်ဆိုတာကြီးမရှိအောင်အမြင့်ပြတ်တော်လန်မှုလက်နက်ပိုင်းတော်လန်မှုတွေဝင်လာပေါ့သူကတော့အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာစစ်ကောင်စီရဲ့ဖိနှိပ်ကြမ်းဖက်မှုတွေကိုလက်မခံနိုင်တော့တာကြောင့်လက်နက်ကင်တော်လန်ကြီးကိုရွေးချယ်ခဲ့သူပါ။မြေပြန့်ကနေလာခဲ့ရသူမို့တောင်မော်ဒေသရဲ့ရာသီဥတုတံကိုခက်ခက်ခဲခဲရင်ဆိုင်ခဲ့ရတယ်လို့ဆိုပါတယ်။ဒီလိုဆက်ရောက်ချင်းကျွန်တော်တို့ကမြေပြန့်သားတွေဆိုတော့ဒီတောင်မော်ဒေသရဲ့အေးရာသီဥတုတံပြီးကြတော့ဒီလိုတောတောင်တွေမှာနေရတဲ့ဟိုကိုယ့်ရဲ့ခံစားချက်ပေါ့။အိမ်ကိုလွမ်းတဲ့စိတ်တွေအကုန်လုံးမေးပျောက်ဖြစ်တာပါတယ်။ဒီဘလို့မျိုးစိတ်နဲ့မေးဖြောက်ပြလဲဆိုရင်ဒီကောင်းလေးကိုပို့ပြီးတော့ဒီကောင်းလေးကိုတော်လန်မိုးစိတ်တစ်ခုလည်းနဲ့ပေါ့အတင်းထားပြီးတော့ဒီဟာလေးအကုန်လုံးကိုချုပ်ဖြတ်တာပေါ့တင်းနန်းကာလမှာဆိုရင်ဖုံသုံးခွင့်လုံးဝမရှိခဲ့သလိုမိသားစုနဲ့လည်းအဆက်အသွယ်မရခဲ့ပါဘူးအိမ်လွမ်းစိတ်တွေပြင်းပြင်းထန်ထန်ဖြစ်လာပေမဲ့ဒီကာလကြီးပြီးသွားရင်ဆိုတဲ့စိတ်နဲ့ပဲဖြည့်သိမ့်နေရတယ်လို့ဆိုပါတယ်ကျွန်တော်တို့ဆိုဒီတင်တန်းတလကွေတက်တဲ့အတွင်းမှာပေါ့နော်အဲ့ဟိုလဲဖုန်းအဆက်အသွယ်မရဘူးတင်တန်းတက်နေတဲ့အချိန်မှာဖုန်းမျိုးကွန်တိန်နာလေးဒါအဲ့လိုချိန်မျိုးမှာဟိုအိမ်ကိုတအားလွမ်းတာတခါမှလည်းမခွဲဘူးပေါ့ဒါတအားကိုအရန်ကိုလွမ်းတာဒါပေမဲ့လေဟိုဒါကြီးပြီးသွားရင်ဒါကြီးပြီးသွားရင်ဆိုတဲ့စိတ်နဲ့အားတင်းပြီးတော့ပဲရှေ့ဆက်ပြီးလောက်ဖောက်မှုရှိပါတယ်ကျွန်တော်တို့လူတွေကျွန်တော်တို့ဆိုဗျာလူငယ်တွေအမြဲလက်ဖိတ်ဆိုင်သွားတယ်ခရင်းဆော်တယ်အဲ့ဒီလုံးတောင်ဝိုင်းကူမလုပ်တဲ့လူတွေကဒီလိုဒီထက်ကိုဝင်လာပြီးတော့ပြင်ပြင်မှန်မှန်လုံးနေရတဲ့ချိန်ပေါ့နော်အဲ့လေဆိုရင်လန်တာအားရှောက်ရတဲ့နေတွေဆိုရင်မရှောက်နိုင်တော့ဘူးဆိုတော့မျက်ရည်တောင်ကျတယ်တခါမှမလုပ်ဘူးတော့အဲ့လိုနေကြတဲ့ခါကြီးရှိရပေါ့တခါလေဆိုလည်းစိတ်ရက်တွေကျ2020ခုနှစ်ဖေဖော်ဝါရီတနေ့အာနာမသိငယ်တီပူပင်ကင်းငယ်နဲ့ဂိမ်းဆော့လဖေးရေးဆိုင်တိုင်းဘဝကိုပေါပေါပါပါနေထိုင်ခဲ့သူလူငယ်တူဟာအခုတော့ဖက်ဒရယ်ပြည်ထောင်စုပေါ်ပေါက်လာတဲ့အထိတိုက်ပွဲဝင်သွားဖို့စိတ်ဆုံးဖြတ်ထားပါတယ်ကျွန်တော်ထားအောင်ပါ